မဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ပြိုင်ပွဲကတော့ Strotter ချိန်ကူးဆက်ယောဂရှိမရှိကိုစစ်ဆေးပြုလုပ်ခဲ့ပြီးဖြစ်ပါတယ်ဒီလိုစစ်ဆေးပြုလုပ်ခဲ့ပြီးမှာတော့ Premier League ကစားသမားတွေနဲ့ဝန်ထမ်းတွေစုစုပေါင်း1130ထိပြုလုပ်ခဲ့ပြီးကစားသမားတွေအားလုံးမှာကူးဆက်ယောဂခံစားမှုမရှိကြောင်းထုတ်ပြန်ကြေညာခဲ့တာပါလက်ရှိမှာတော့ Premier League ကကစားသမားတွေနဲ့ဝန်ထမ်းတွေကို၄ချိန်ထိစစ်ဆေးပြုလုပ်ခဲ့ပြီးမှာကစားသမား12ယောက်မှာကူးဆက်ယောဂခံစားနေရတာလည်းဖြစ်ပါတယ် Championship နဲ့ League 1 ပြိုင်ပွဲတွေမှာလည်းကူးဆက်ယောဂရှိမရှိကိုစစ်ဆေးခဲ့တာကစားသမား18ယောက်မှာယောဂပိုးတွေ့ရှိခဲ့တယ်လို့ထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်အခါဘာစီလိုနာအသင်းကလည်းနောက်ခံလူကလင်မင်လောက်လက်ကိုရောင်းချမှာမဟုတ်ဘူးလို့ဆိုပါတယ်ပြင်သစ်နောက်ခံလူကတော့နွေရာသီမှာအသင်းကထွက်ခွာပွဲရှိနေတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ဘာစီလိုနာဘက်ကဂျာရက်ဖီကေနဲ့ကလင်မင်လောက်လက်ကိုရောင်းထုတ်မှာမဟုတ်ပဲဆမ်မွယ်ဦးတီတီကိုသာရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုတာပါဘာစီလိုနာအသင်းကတော့အင်တာမီလန်ရဲ့တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုခေါ်ယူဖို့မလျှော့သေးဘူးလို့ဆိုခဲ့သလိုနှစ်ဖက်အသင်းကြားကမကြာမီအချိန်တွင်သဘောတူညီမှုရနိုင်ပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကကာလာရှေဂျာဒဏ်ရာကြောင့်အနားယူနေရတဲ့တိုက်စစ်မှုလူဝီဆွာရက်စ်ကတော့မကြာခင်ပြန်လည်ကစားနိုင်တော့မှာဖြစ်ပါတယ်ဆွာရက်စ်ကဒူးဒဏ်ရာကြောင့်လာလီဂါပွဲစဉ်တွေကိုလွဲချော်နေပြီး3လကနေ4လအထိအနားယူနေရကပြန်လည်သက်သာလာခဲ့ပြီးနောက်လက်ကျန်လာလီဂါပွဲစဉ်တွေကိုပြန်ကစားဖို့အသင်းဖြစ်နေကြောင်းထုတ်ပြောကြေညာခဲ့တာပါဘာစီလိုနာအသင်းကတော့ဒီနေ့ရာသီမှာတောင်မန်ကစားသမားဒမ်ဘေးလီကိုလွဲချော်ရတာကလွဲရင်လက်ကျန်ပွဲစဉ်တွေမှာလူဝီဆွာရက်အပါအဝင်အဓိကကစားသမားတွေအားလုံးလူဆုံပါဝင်ဖို့ရှိနေတာပါတခါ PSG အသင်းကလည်းအင်တာမီလန်တိုက်စစ်မှုအီခါဒီကိုပေါင်53တန်းနဲ့အပြီးသက်ခေါ်ယူခဲ့ပြီးနောက် CDA ကလပ်နဲ့နောက်ထပ်သဘောတူညီမှုတစ်ခုထပ်မံထည့်သွင်းချုပ်ဆိုခဲ့ရပါတယ်လက်ရှိမှာတော့ PSG ကအီခါဒီကိုခေါ်ယူခဲ့တဲ့အချိန်တကယ်လို့အာဂျင်တီးနားတိုက်စစ်မှုကို Juventus ကိုရောင်းချခဲ့ပါကရော်ဂျင်းငွေစာချုပ်ပေးချေရမယ်လို့ပါဝင်ခဲ့တာပါအဲဒီစာချုပ်အရ Juventus ကိုရောင်းချခဲ့ပါက PSG အနေနဲ့အင်တာမီလန်ကိုပေါင်73တန်းထိပေးချေရမယ်သဘောတူညီမှုရှိခဲ့တာလည်းဖြစ်ပါတယ် CDA မှာတော့ Juventus နဲ့အင်တာမီလန်တို့ကအီတလီဒါဘီဖြစ်မှာပြိုင်ဘက်တွေရှိတာကြောင့်သူတို့နှစ်သင်းကြားပြင်းထန်တဲ့ခါသီးမှုတွေရအင်တာမီလန်ဘက်ကအခုလိုမျိုးယော်ဂျီစာချုပ်ကိုထည့်သွင်းခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကလည်းတိုက်စစ်မှုအီဂါလိုကိုတက်တန်းတိုးဖို့ဆွေးနွေးနေမှုကအဆင်မပြေသေးပေမဲ့မကြာမီအချိန်တွင်အပြီးသက်တိုင်တော့မယ်လို့ဆိုပါတယ်လက်ရှိမှာတော့ယူနိုက်တက်ကနိုင်ဂျီးရီးယားတိုက်စစ်မှုအီဂါလိုကို2020ခုနှစ်အထိတက်တန်းရှိမဲ့6လတက်တန်းမျိုးနဲ့တရုတ်ကလပ်ရှန်ဟိုင်းရှန်ဝါကိုကန်လန်ခဲ့တာပါအီဂါလိုရဲ့အေဂျင့်ဖြစ်သူနဲ့တရုတ်စူပါလီကလပ်ရှန်ဟိုင်းရှန်ဝါအပါအဝင်မန်ချက်စတာယူနိုက်တက်အသင်းတောင်ရှိသူတွေကနိုင်ဂျီးရီးယားကစားမအတွက်အပြောင်းရွှေ့ကိုဆွေးနွေးမှုပြုလုပ်နေပြီး6လတက်တန်းရှိမဲ့အငှားစာချုပ်မျိုးနဲ့ကန်လန်မှုပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ရှန်ဟိုင်းရှန်ဝါကတော့အီဂါလိုကိုစာချုပ်သစ်ကန်လန်ထားပေမဲ့ကစားသမားကိုယ်တိုင်ကယူနိုက်တက်မှာပဲဆက်ကစားဖို့အလိုရှိနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့ကွင်းလင်ကစားသမားဖော်ဖော်ဘာကတော့အသင်းကနေထွက်ခွာဖို့သတင်းတွေပြန်လည်ထွက်ပေါ်လာခဲ့ပြီးနောက်ဂျူဗန်တက်စ်ကိုပြောင်းရွှေ့မယ်လို့ဆိုပါတယ်ဂျူဗန်တက်စ်အသင်းကတော့ဖော်ဘာကိုဝယ်ယူဖို့ငွေကြေးလုံလောက်စွာမရှိလို့ကစားသမားတွေရောင်းချပြီးမှဝယ်ယူပွဲရှိတယ်လို့ဆိုထားပေမဲ့မန်ချက်စတာယူနိုက်တက်ကဖော့ပါရဲ့အပြောင်းရွှေ့အတွက်ကွင်းလယ်ကစားမအက်ဒရီယန်ရာဘီယော့စ်ကိုအလိုရှိတယ်လို့ဆိုတာပါသက်25နှစ်အရွယ်ရှိတဲ့ရာဘီယော့စ်ကဂျူဗန်တက်စ်မှာလောက်ခလာစာဖြတ်တောက်ခံရမှုကြောင့်အသင်းကထွက်ခွာနေခြင်းသူဖြစ်ပြီးယူနိုက်တက်ကိုဖော့ပါရဲ့အပြောင်းရွှေ့နဲ့ပြောင်းရွှေ့လာပွဲရှိနေတာပါယူနိုက်တက်အနေနဲ့ဂျူဗန်တက်စ်ကိုပြောင်းချပါကဖော့ပါအတွက်ရာဘီယော့စ်အပြင်ပေါင်တန်း40လောက်ထိလည်းအလိုရှိနေတာဖြစ်ပါတယ်အာဆနယ်အသင်းရဲ့ဝါရစ်နောက်ခံလူဒါဗစ်လူးစ်ကတော့ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာဖြစ်လို့သူ့ရဲ့ကလပ်ဟောင်းဘန်ဖီကာနဲ့ဆွေးနွေးနေပါတယ်33နှစ်အရွယ်ရှိတဲ့ဒါဗစ်လူးစ်ဟာမြို့ကန်ပြိုင်ဘက်ချယ်ဆီကနေအာဆနယ်ကိုရောက်လာခဲ့ပြီးမှခြေစွမ်းပြကစားနိုင်ခဲ့ပေမဲ့သူနဲ့အာဆနယ်အသင်းကချုပ်ဆိုထားတဲ့စာချုပ်အရရာသီကုန်မှာကုန်ဆုံးမှာလည်းဖြစ်ပါတယ်အာဆနယ်အသင်းဘက်ကတော့တစ်ပတ်ပေါင်3,200,000ကျော်ရရှိနေတဲ့ဒါဗစ်လူးစ်ကိုထွက်ခွာခွင့်ပေးပွဲရှိနေတာကြောင့်ဘရာဇီးနောက်ခံလူကတော့သူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ဘန်ဖီကာကိုပြောင်းရွှေ့ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်အာဆနယ်အသင်းရဲ့အသင်းပိုင်ရှင်စတန်ခရုဂီကတော့လာမယ့်နွေရာသီမှာကလပ်အသင်းအတွက်ငွေကြေးထုတ်ဖို့ကမသေးကြဘူးလို့ဆိုပါတယ်ပြီးခဲ့တဲ့တစ်လလောက်ကခရုဂီဟာအာဆနယ်အသင်းရဲ့နွေရာသီအပြောင်းရွှေ့မှာကစားသမားတွေဝယ်ယူဖို့ငွေကြေးလုံလောက်စာထုတ်ပေးမယ်လို့ဂရီပေးပြောကြားထားတဲ့သတင်းတွေထွက်ပေါ်လာပေမဲ့လက်ရှိမှာတော့ခရုဂီကမီခဲအာတီတာကိုပြောင်းရွှေ့ဈေးကွက်တွင်မှာငွေထုတ်ပေးဖို့မသေးကြဘူးလို့ပြန်လည်ပြောကြားခဲ့တာလည်းဖြစ်ပါတယ်လက်ရှိနေထားရအာဆနယ်ဟာနွေရာသီဈေးကွက်တွင်မှာတော့အလွတ်ပြောင်းရွှေ့ခြင်းအငှားနဲ့ကစားသမားအလဲလှယ်ပြုလုပ်မဲ့ကစားသမားတွေကိုသာခေါ်ယူရဖို့ရှိနေတာပါ
အာဆနယ်သင်းကတော့အက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလင်ကစားမသောမတ်ဘာဒေ PSG ရဲ့ဘယ်နောက်ခံလူလေဗင်ကစားဝါ Chelsea ရဲ့ဝီလီယံဘိုးမောက်ရဲ့ Ryan Fraser တို့ကိုခေါ်ယူဖို့ကြိုးပမ်းနေတဲ့အပြင်ဘာစီလိုနာရဲ့ Philippe Coutinho ကိုလည်းအငှားနဲ့ခုံနိုင်ဖို့ဆွေးနွေးနေတာလည်းဖြစ်ပါတယ်။ဘိုင်မြူနစ်သင်းရဲ့ဘယ်နောက်ခံလူအာလဘာကတော့မကြာမီချိန်တွင်အသင်းနဲ့စာချုပ်တိချုပ်ဆိုနိုင်တော့မှာဖြစ်ကြောင်းသိရပါတယ်။လက်ရှိမှာတော့ကလပ်သင်းရဲ့လိုအပ်ချက်အရဘိုင်မြူနစ်ရဲ့ဘိုးခံစစ်မှုဖြစ်ကစားနေတဲ့အာလဘာဟာ2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာဖြစ်ပြီးဘိုင်ယန်ကသူ့ကိုတနည်းလောက်ခယူရို15သန်းထိပေးပြီးတက်တန်းတိုးဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။အာလဘာဟာလက်ရှိမှာတော့ဘိုင်ယန်နောက်တန်းမှာဗိုတန်နဲ့အတူခြေစွမ်းပြကစားနေတာဖြစ်ပြီးဒီနေ့ရာသီမှာတော့ဖလား3လုံးရရှိနိုင်ဖို့ပြစ်မှတ်ထားနေတယ်လို့ဆိုပါတယ်။ဘိုင်မြူနစ်ရဲ့တိုက်စစ်မှုရောဘတ်လေဝန်ဒေါစကီကတော့စနေနေ့မှာကစားခဲ့တဲ့ဒေါက်ဆယ်ဘရော့နဲ့ဘွန်ဒက်စလီဂါပွဲစဉ်မှာ2ဂိုးထပ်သွင်းနိုင်ခဲ့လို့ဒီနေ့ရာသီဘွန်ဒက်စလီဂါမှာသွင်းဂိုး29ဂိုးထိရှိလာခဲ့ပြီဖြစ်ပါတယ်။လေဝန်ဒေါစကီကတော့ဒီနေ့ရာသီပြိုင်ပွဲရဲ့မှာ43ဂိုးထိရှိပြီးဒါဟာသူ့ရဲ့ကစားမတက်တန်းရှောက်အကောင်းဆုံးရာသီဖြစ်တဲ့2016ခုတုန်းကဂိုးသွင်းစံချိန်နဲ့တူညီခဲ့တာဖြစ်ပြီးဥရောပထိပ်တန်းလိကစားမတွေတဲ့အများဆုံးသွင်းထားသူလည်းဖြစ်ပါတယ်။ Tottenham Hotspur ရဲ့နောက်ခံလူဟောင်း Kieran Trippier ကတော့ရီယာဒီမှာစပါကထွက်ခေါ်လာခဲ့ရတဲ့အကြောင်းကိုပြန်လည်ထုတ်ပေါ်ပြောကြားခဲ့ပါတယ်။ Trippier ဟာပြီးခဲ့တဲ့ရာသီအတွင်းကပေါင်ချန်ဒဏ်ရာကြောင့်ရုန်းကန်နေရတဲ့အချိန်စပါသင်းကသူ့ရဲ့ဒဏ်ရာကိုခွဲစိတ်ကုသဖို့ကနှောင့်နှေးမှုတွေပြုလုပ်ခဲ့ပြီးဒဏ်ရာရလက်နဲ့တလလောက်ထိကစားနေရတဲ့အနေအထားကြောင့်သူခြေစွမ်းမပြနိုင်ခဲ့ပဲရုန်းကန်ခဲ့ရတာလို့ဆိုတာပါ။ Trippier ဟာအဲ့ဒီဒဏ်ရာကြောင့်ပဲတရားသီလုံးရုန်းကန်ခဲ့ရပြီးမှဒီနေ့ရာသီအစပိုင်းမှာပြောင်းရွှေ့လာခဲ့တဲ့အဓိကအချက်ကသူ့ရဲ့ဒဏ်ရာကိုခွဲစိတ်ကုသဖို့ကလပ်သင်းဘက်ကပြက်ကွက်ခဲ့ပြီးနှောင့်နှေးခဲ့မှုကြောင့်ဖြစ်တယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။ Trippier ကတော့ဒီနေ့ရာသီမှာစပါသင်းကနေအက်တလက်တီကိုကိုပေါင်30နဲ့ပြောင်းရွှေ့လာခဲ့သူပါ။စပါသင်းကတော့အက်တလက်တီကိုမက်ဒရစ်ရဲ့မွန်တီနီဂရိုနောက်ခံလူဆာဘစ်ကိုခေါ်ယူဖို့ဆက်သွယ်မှုပြုလုပ်လာပါတယ်။မန်ချက်စတာစီးတီးမှာတရားသီလာကစားခဲ့မှုတဲ့မွန်တီနီဂရိုနောက်ခံလူကိုစပါဘက်ကစောင့်ကြည့်နေတာဖြစ်ပြီးအသက်29နှစ်အရွယ်ရှိပြီးတွေ့ကြုံရှိတဲ့နောက်ခံလူတူဖြစ်လို့နီးပြဂျိုဇေမော်ညိုကရန်ဗတုန်ကန်ရဲ့နေရာမှာအစားထိုးဖို့ပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်။လီဗာပူးရဲ့အရန်ဂိုးမှဖြစ်တဲ့ Adrian ကတော့ဒီနေ့ရာသီကုန်မှာသူ့ရဲ့အနာဂတ်ကိုစဉ်းစားသွားမယ်လို့ဆိုပါတယ်။ပိန်ဂိုးသမားကတော့ဒီနေ့ရာသီအစပိုင်းမှာလီဗာပူးကခေါ်ယူခဲ့တဲ့ဂိုးသမားတူဖြစ်ပြီးပြိုင်ပွဲရဲ့18ပွဲထိကစားခဲ့ရသူလည်းဖြစ်ပါတယ်။ Adrian ကတော့ Anfield မှာဆက်နေဖို့အလိုရှိနေပေမဲ့ရာသီကုန်မှာသူ့ရဲ့အနာဂတ်ကိုစဉ်းစားသွားမယ်လို့ဆိုခဲ့တာပါ။ Manchester City သင်းကလည်းဒီနေ့ရာသီဥရောပချန်ပီယံလိပြိုင်ပွဲရဲ့ဗိုလ်လုပွဲအဆင့်ကိုတက်ရောက်နိုင်ခဲ့ပါက2020-2021ရာသီရဲ့ရာသီကြိုမတိုင်မီပြင်ဆင်ခွင့်14ရက်သာရှိနိုင်မဲ့အရေးနဲ့ရင်ဆိုင်နေရပါတယ်။ City သင်းကတော့ဒီနေ့ရာသီဥရောပချန်ပီယံလိမှာခြေစွမ်းပြနေသလိုကွာတာဖိုင်နယ်ရောက်ဖို့အခွင့်အရေးကောင်းနေတဲ့အချိန်ဒီနေ့ရာသီဥရောပချန်ပီယံလိပြိုင်ပွဲရဲ့ဗိုလ်လုပွဲအဆင့်ကိုတက်ရောက်နိုင်ခဲ့ပါကသူတို့အတွက်လုံလောက်တဲ့နွေရာသီပြင်ဆင်မှုမျိုးမရှိနိုင်တဲ့အနေအထားမျိုးနဲ့ရင်ဆိုင်နေရတာပါ။လာမယ့်ဘောလုံးရာသီသစ်ကိုတော့စက်တင်ဘာ12ရက်နေ့မှာစတင်ကျင်းပဖို့ပရီးမီးယားလိဘက်ကယာထားရတဲ့အချိန်စီးတီးဘက်ကဩဂတ်လ29ရက်နေ့မှာကျင်းပမဲ့ချန်ပီယံလိဗိုလ်လုပွဲကိုတက်ရောက်နိုင်ခဲ့ပါကသူတို့အတွက်ရာသီအကြိုခြေစမ်းပွဲကစားဖို့က14ရက်သာရှိတော့မှာလည်းဖြစ်ပါတယ်။ Chelsea သင်းကတော့အာဆနယ်ကခေါ်ယူဖို့ဂျိုးပန်နေတဲ့ Philippe Coutinho ကိုအရခေါ်ယူသွားဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်။လက်ရှိမှာတော့ဘာစီလိုနာက Philippe Coutinho အတွက်ငှားခေါ်ယူကပေါင်9သန်းပေးချေရမယ်လို့ပြောဆိုထားပြီးနောက်အာဆနယ်ဘက်ကပေးချေဖို့သဘောတူညီမှုရခဲ့တာပါ။ဒါပေမဲ့ Chelsea သင်းကတော့ Coutinho ကိုအရခေါ်ယူဖို့ဂျိုးပန်နေပြီးတပတ်လောက်ခပေါင်2သိန်းခွဲထိသူ့ရဲ့လောက်ခလာစာကိုပြေဝပေးချေသွားဖို့ရှိနေတာပါ။အာဆနယ်သင်းဘက်ကတော့ Coutinho ကိုတပတ်ပေါင်3,800,000ထိအများဆုံးပေးချေနိုင်ဖို့ရှိတာကြောင့် Chelsea အနေနဲ့ Brazil ကွင်းလင်ကစားမကိုခေါ်ယူနိုင်ဖို့နီးစပ်နေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။ Chelsea ရဲ့ဘယ်နောက်ခံလူ Emerson ကတော့ Juventus ကိုပြောင်းရွှေ့ဖို့အတွက်သူ့ရဲ့ agent ဖြစ်သူကချိုးပမ်းနေပြီဖြစ်ပါတယ်။ Emerson ဟာဒီနေ့ရာသီမှာလမ်ပတ်ရဲ့အသင်းမှာရုန်းကန်နေရသူဖြစ်ပြီးရီယာဒီမှာသူ့ရဲ့ဆရာဟောင်း Maurizio Sarri ရဲ့ Juventus ကိုပြောင်းဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Chelsea ဘက်ကလည်းသူ့ကိုပေါင်25သန်းလောက်နဲ့ရောင်းထုတ်ဖို့ပြင်ဆင်နေပြီး ISK နောက်ခံလူ Tagliafico ကိုခေါ်ယူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ ရီယယ်မက်ဒရစ်အသင်းရဲ့နီးပြဇင်ဒီဇီဒန်ကတော့ဘရီရှာတော့မှာခြေစွမ်းပြနေတဲ့လူငယ်ကစားမဟာကီမီကိုပြန်လည်ခေါ်ယူမှာဖြစ်တယ်လို့အတည်ပြုပြောကြားခဲ့ပါတယ်။သက်22နှစ်အရွယ်ရှိတဲ့ဟာကီမီဟာ2018ခုနှစ်ကဒေါ့မန်ကို200တီအငှားနဲ့ပြောင်းရွှေ့သွားခဲ့သူဖြစ်ပြီးလက်ရှိဥရောပရဲ့အကောင်းဆုံးညာနောက်ခံလူတွေတဲ့တူးဖြစ်သတ်မှတ်ခံထားရသူပါ။ဇီဒန်ကတော့လက်ရှိမှာညာနောက်ခံလူဒန်နီကာဘာဟာကြောင့်ဟာကီမီကိုခေါ်ယူဖို့စဉ်းစားနေပေမဲ့သူ့ကိုပြန်လည်မခေါ်ယူပါကဆုံးရှုံးရပွဲအနေထားနဲ့ရင်ဆိုင်နေရတာကြောင့်မော်ရိုကိုညာနောက်ခံလူကိုရီ
နွေရာသီမှာကလပ်တင်းကိုပြန်လည်ခေါ်ယူသွားမယ်လို့အတည်ပြုကြေညာခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။